Yauri Tanitaji, Padang Kiai, Kaino Munery, Clean City, Green City, Piladia, Tashin Taya Labaye Dre, Passing Seninidai, Yakwe, Gio Amari, Subon Tanshi Mia, Samuel Shia, Yeni, Zulan Lanasakuyan in Neneka, Kaino Mune, Amadi Yakweshi, Loga Mangu Tedishin, Sudomi, Zero Pia Jimmy Drenai, Tana Sayam Yama, Subon Tanshi Mia, Samuel Kajadon, Tiabade, Mune, Clean City, Green City, Piladia, Tanshin Taya Labaye Dre, ကိန်းနောင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှဦးဆောင်၍မြို့နယ်စီပင်သားရေးအဖွဲ့ဝန်ထမ်းများမိသားတပ်ဖွဲ့ဝင်များရေးတပ်ဖွဲ့ဝင်များနှင့်ဌာနဆိုင်ရာများကစုပေါင်း၍ချုပ်နယ်ပိတ်ပေါင်းများညနေအမိုက်များအားရှင်းလင်းခြင်းတို့ကိုစုပေါင်းဆောင်ရွက်ကြပါသည်ထို့သူကိန်းနောင်မြို့တန်ရှင်းသားလပ္ပရေးစုပေါင်းတန်ရှင်းရေးဆောင်ရွက်နေမှုကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ကထောက်အမိအောင်ဖွဲ
ောင်းအရာရှိဦးလဲဝင်းဟန်တို့မှကြီးစုအပ်ပေးကြကြောင်းသိရပါတယ်ခင်ဗျာဒီတဲ့ရင်ကိုကြော်စင်ပြန်ဆက်မှပြပို့တာပါ